မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီကနေ့ဇွန်လ1ရက်နေ့ထုတ်သတင်းစာ channel တွေကကောင်းတို့ရဲ့ဖတ်စရာတွေကိုထုတ်လို့ရွေးချယ်ဖတ်ပြပေးမယ့်အစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုကျွန်တော်မျိုးမင်းဦးနဲ့အတူဟုတ်ကဲ့ကျွန်တော်အာကာရုကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုမျိုးမင်းဦးရေပထမဦးဆုံးဒီမင်းနှဖုံးသတင်းကောင်းစင်လေးတွေဘာများရွှေ့ထားလဲခင်ဗျာဟုတ်ကဲ့ပါကျွန်တော်ပထမဦးဆုံးဖတ်ပြပေးချင်တာကတော့ဗောနော်ဒီ The Voice Daily တွေကသတင်းတဘောဖြစ်ပါတယ်ခင်ဗျာအဲ့သတင်းကတော့အခြေခံဥပဒေပြင်ဆင်ရနှင့်လွှတ်တော်ရှိတပ်မတော်သားများဖယ်ရှားပေးရန်ကျောင်းသားများဆန္ဒပြဆိုတဲ့သတင်းပါ။ဟုတ်ကဲ့ပါ။နောက်ထပ်တစ်ပုဒ်အနေနဲ့ကတော့ကျွန်တော်ပြည်မြန်မာနေစဉ်သတင်းစာတွေကဟုတ်ကဲ့မျက်နှာဖုံးသတင်းတစ်ပုဒ်ကိုရွေးချယ်ထားပါတယ်။အဲ့ဒါကတော့တိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်များကိုသက်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်များကဆန္ဒမဲဖြင့်ရွေးချယ်ရန်ပြည်ထောင်စုလွှတ်တော်တွင်ဆွေးနွေးဆိုတဲ့သတင်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။နောက်ဆုံးဖတ်ပြပေးမယ့်ဒီမျက်နှာဖုံးသတင်းရတော့ဗောနော်ဟုတ်ကဲ့စံတော်ချိန်နေရပါခင်ဗျလွတ်တော်ကိုယ်စားလှယ်များကတမရဒုတိယတမရများရွေးချယ်ရမည်ဆိုသည့်ပြင်ဆင်ချက်တမရကန့်ကွက်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါကိုအကားရောဒီဘလို့အကြောင်းအရာကိုအခုတခါရွေးချယ်ပြီးဖတ်ပြပေးမှာလဲဟုတ်ကဲ့ပါခင်ဗျကျွန်တော်ဒီနေ့ထွက်ရှိတဲ့ဒီ Daily 11သတင်းစာရဲ့စာရင်းလာ၄မှာပါတဲ့အေဒါအဘော်ကိုရွေးထားပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျဒီအေဒါအဘော်ရဲ့ခေါင်းစဉ်ကတော့ဗောနော်ရွှေပြည်တော်မျော်တိုင်းဝေးစေသည့်ခြားဆောင်မှုဆိုတဲ့ခေါင်းစဉ်လေးပါခင်ဗျစိတ်ဝင်စားစရာပါပဲเนาะဟုတ်ကဲ့ပါခင်ဗျခြားဆောင်မှုဟူသည့်လူသားတရက်လုံး၏ဖွံ့ဖြိုးတိုးတက်မှုနှင့်ဒီမိုကရေစီစနစ်ကိုပျက်စီးစေသောအရာဖြစ်သည့်ခြားဆောင်မှုကြောင့်အများပြည်သူတို့ရရှိမိအရင်းမြစ်များသည့်ကိုယ်ပိုင်အကျိုးစီးပွားအဖြစ်လမ်းလွဲရောက်ရှိသွားခြင်းဖြင့်အများပြည်သူဝန်ဆောင်မှုများအတွက်ရနိုင်ခြင်းအခွင့်အလမ်းများလျော့ကျသွားရသည်ခြားဆောင်မှုသည်ဥပဒေစည်းမျဉ်းများDemocratic institution များနှင့်ခေါင်းဆောင်များအပေါ်လူမှုယုံကြည်မှုများကိုပျက်စီးစေခြင်းအဖြစ်ဒီမိုကရေစီအချက်အချာကိုအကြီးအကျယ်ထိခိုက်စေနိုင်သည်စင်ရဲသူများအမျိုးသမီးများနှင့်အားနည်းသူများသည်ခြားဆောင်မှုကြောင့်လုံခြုံတရားမျှတမှုနှင့်အခွင့်အရေးဒဏ်ထူရမှုများပို၍ပင်ဆုံးရှုံးနိုင်သည်ကမ္ဘာလုံးဆိုင်ရာခြားဆောင်မှုကိုတိုက်ဖြတ်ရန်အတွက်ခြားဆောင်မှုတိုက်ဖြတ်ရေးကုလသမဂ္ဂသဘောတူညီချက် UNCAC ကို2003ခုနှစ်၌ဆုံးဖြတ်ချက်58မြင်းဆောင်၄ရာကုလသမဂ္ဂအထွေထွေညီလာခံနှင့်အတည်ပြုခဲ့ပြီး2005ခုနှစ်ဒီဇင်ဘာလတွင်စတင်အသက်ဝင်ခဲ့သည်ဟုတ်ကဲ့ပါခင်ဗျာ UNCAC သည်ခြားဆောင်မှုကိုတိုက်ဖြတ်ရန်အတွက်ပထမအဆုံးတရားဝင်သဘောတူညီချက်ဖြစ်ခဲ့သည် UNCAC တွင်နိုင်ငံများအားလုံးအနေဖြင့်ခြားဆောင်မှုကိုတိုက်ဖြတ်ရန်အတွက်ဥပဒေဆိုင်ရာနှင့်လုံထုံးလုံနည်းဆိုင်ရာစည်းမျဉ်းများကိုအားကောင်းအောင်ပြုလုပ်ရန်စံသတ်မှတ်ချက်များနည်းလမ်းများနှင့်စည်းမျဉ်းများအပြည့်စုံကိုဖော်ပြထားသည်2011ခုနှစ်ဒီဇင်ဘာလ9ရက်အထိUNCAC ကိုသဘောတူညီထားသည့်နိုင်ငံပေါင်း158နိုင်ငံရှိသည်ထို့ကြောင့်ခြားဆောင်မှုတိုက်ဖြတ်ရေးကိုထိထိရောက်ရောက်မဆောင်ရွက်နိုင်သမျှကာလပတ်လုံးခင်မီတိုးတက်သောနိုင်ငံတော်သစ်တိဆောက်ရေးဟူသည့်ရွှေပြည်တော်မျှော်တိုင်းဝင်းနေအုံမိသားဖြစ်ကြောင်း Daily 11သတင်းစာကရေးသားဖော်ပြအပ်ပါသည်ဆိုပြီးတော့ဒါရေးသားထားပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဖြစ်ဖြစ်ဒီအကြောင်းအရာလေဒါကျွန်တော်တို့နိုင်ငံမှာအေးဝခံစားမှုတွေလူရှိမှမထင်ပါဘူးเนาะမှန်ပါတယ်ဟုတ်ပါခင်ဗျာစားမှုတွေလက်ပေးလက်ယူမှုတွေဆိုတာနေရာတိုင်းမှာနေရာတိုင်းမှာရှိပါတယ်ဒါကျွန်တော်တို့ဒီနိုင်ငံနောက်ပိုင်းမှာဒီမိုကရေစီစနစ်ပြပြပြမြင်ဖြစ်ထွန်းမှုအတွက်ကိုခြားစားမှုကိုမဖြစ်မနေတိုက်ဖြတ်ရမယ်ဆိုတော့ဒါရေးသားဖော်ပြထားတာလေးပါခင်ဗျာဟုတ်ကဲ့ကိုမျိုးမင်းရောပထမဆုံးသတင်းပါများရွှေ့ထားလက်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ကပထမဆုံးသတင်းအနေနဲ့ပေါ့เนาะ The Voice Daily ရဲ့စာမျက်နှာ3နဲ့သတင်းတစ်ပုဒ်ကိုရွေးချယ်ထားပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဒီသတင်းကတော့အနည်းဆုံးလောဟာကကျပ်3600တတ်မှတ်ရအစုပြုချက်အလုသမားတမကအဖွဲ့ချုပ်ကန့်ကွက်မည်ဆိုတဲ့သတင်းပါဟုတ်ကဲ့ပါမြန်မာနိုင်ငံမှာအနည်းဆုံးလောဟာကတတ်မှတ်ဖို့အတွက်လောဟာကတတ်မှတ်ရေးကော်မတီဖြစ်တဲ့အမျိုးသားကော်မတီကအစုပြုတတ်မှတ်ထားရပေါ့နော်အခုလက်တလောဖြစ်လာတဲ့ကျပ်3600နှုန်းသားကိုမြန်မာနိုင်ငံအလုသမားတမကများအဖွဲ့ချုပ် MDUF ကဒီကန့်ကွက်ပါမယ်ဆိုပြီးတော့အဲ့ဒီအဖွဲ့ရဲ့ဒုတိယဥက္ကဋ္ဌဦးထွန်းဝင်ကပြောပါတယ်ဟုတ်ကဲ့ပါနိုင်ငံဝန်ထမ်းတွေရဲ့အနေဆုံးရရှိနေတဲ့တလလောက်ခကျပ်3200တရက်ကိုတော့ကျပ်4000ရှိရပါတော့ဟုတ်ကဲ့ပါအဲ့ဒီနှုန်းအတိုင်းအနေဆုံးလောဟာကသတ်မှတ်ပေးဖို့အတွက်တင်ပြမှာပါတဲ့အနေဆုံးလောဟာကအဖြစ်ကျပ်4000သတ်မှတ်ပေးလိုက်မယ်ဆိုရင်ကုန်စည်နှုန်းတိုးမြင့်လာမှုအရအလုသမားတွေရဲ့လူမှုဘဝဖူလုံနိုင်မှုမရှိသည့်အခြေအနေဖြစ်ကြောင်းကျပ်4000အောက်ကိုရှော့ချပြီးတော့သတ်မှတ်မယ်ဆိုရင်အခက်အခဲတွေကိုပုံမှုပြီးတော့ကြုံတွေ့ရမှာဖြစ်ကြောင်းအဲ့လိုအချက်တွေကြောင့်ကန့်ကွက်ရတာပါတဲ့ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်ကန့်ကွက်ရဲ့အတွက်အလုသမားတွေရဲ့သဘောဆန္ဒကိုရယူနေပြီဖြစ်ပြီးတော့တတ်မှတ်ကာလအတွင်းမှာဥပဒေနဲ့အညီကန့်ကွက်သွားမှာပါတဲ့ CMP ဒါကတော့ဒီအထည်ချုပ်လုပ်သားတွေပေါ့နော် CMP လက်ခစားလုပ်ငန်းများမှာအပအကြံတဲ့လုပ်ငန်းတွေမှာကျပ်4000ပေးနိုင်တယ်ဆိုပြီးတော့ပြောဆိုထားပြီးဖြစ်ကြောင်းသူကဆက်ပြီးတော့ပြောသွားပါတယ်အထည်ချုပ်လုပ်ငန်းရှင်များအသင်းအနေနဲ့လည်းအသင်းသားတွေနဲ့ဆွေးနွေးပြီးတော့ဥပဒေကပေးထားတဲ့အချက်တွေကိုအသုံးပြုပြီးတော့ဆက်လက်ပြီးတော့လုပ်ဆောင်သွားမှာပါတဲ့အဲ့ဒါကိုတော့ဒီအထည်ချုပ်လုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဦးမြင့်စိုးကပြောတာပါဟုတ်ကဲ့ပါခင်ဗျအနေဆုံးလောဟာကအနေနဲ့ကျပ်4000ထက်မနည်းသတ်မှတ်ပေးဖို့အတွက်အလုပ်သမားတွေကတောင်းဆိုထားပြီးတော့ဒီအထည်ချုပ်လုပ်
ตาบ่เนาะนี่อแทจุดี CMB ลักษณะซาลงงานชินี่ก็จ้ะ 2,500 อาทิเบปี้နိုင်มาဖြစ်တယ်ဆိုပြီးတော့ပြောထားပါခင်ဗျာโอเคပါအဲ့တော့တော်တော်ဟနေရပါဘောနော်ဟနေပါတယ်မှန်ပါတယ်โอเคပါအခုတက်မှတ်လိုက်တယ်ဗောနော်ဒီအနည်းဆုံးလောက်ခနှုံးနာဟာတဲ့အလို့တမ15ရောက်အထက်ရှိတဲ့လုပ်ငန်းတိုင်းနဲ့တက်ဆိုင်နေဆိုတော့လုပ်ငန်းရှင်အများစုကမသိရှိသေးပါဘူးတဲ့ဒါတော်တော်တော့ဒီအားဖို့ကောင်းတယ်နော်ဟုတ်ပါတယ်โอเคပါပြီးတော့ဒီအလို့တမဥရီမှာပါရှိတဲ့အချိန်မှုနှုံးနာတွေဟာတဲ့အခြားနိုင်ငံတွေရဲ့နှုံးနာထက်များနေခြင်းကိုလည်းအစိုးရအနေနဲ့ပြင်ဆင်ပေးနေပါတယ်ဆိုပြီးတော့မြန်မာနိုင်ငံအထက်ချုပ်လုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌဦးအောင်ဝင်းကပြောပါတယ်တဲ့ဒါကတော့ဗျာဒီပြရမယ်ဆိုတဲ့ကိစ္စကိုကြတော့မသိဘူးဒါပေးတဲ့နယ်ဆိုတဲ့ဟာတော့မသိဘူးဗောနော်ပေးတဲ့နယ်ဆိုတော့မသိဘူးများတာကိုကျွန်တော်သိများတာကိုတော့မြင်နေတယ်ဟုတ်ပါလားအဲ့ဒါကတော့နည်းနည်းစဉ်းစားစရာပါစဉ်းစားစရာပါမှန်ပါတယ်ဒီနှုံးသားနဲ့ဆိုရင်တဲ့အလုတ်ချေ၈နာရီကြော်လို့အချိန်မှုလောက်ရမယ်ဆိုရင်အချိန်မှုကတနာရီ1000ပေးရမှာပါလူမှုဖူလုံကြီးပါတက်သွားတော့မှာဖြစ်ပါတယ်အလုတ်သမားအများကြီးရှိပါတယ်ဒါကတော့ပေးရမယ့်ကိစ္စကိုတော့သူတို့သိထားပါတယ်ခင်ဗျဟုတ်ကဲ့ပါဒီသူတို့နှစ်နာမယ့်ကိစ္စဗောနော်ဟုတ်ကဲ့နေရာဒေသနဲ့လုပ်ငန်းအမျိုးအစားမခွဲခြားဘဲနဲ့တနိုင်ငံလုံးတပြေးညီသတ်မှတ်တဲ့အဆိုပြုအနည်းဆုံးလောကနှုံးမှာတနာရီကိုကြက်450ဖြစ်ပြီးတော့ပုံမှန်အလုတ်ချေ၈နာရီအတွက်ကိုတော့3600ကျပ်သတ်မှတ်တယ်အလုတ်သမား15ဦးရောက်ရှိတဲ့အလုတ်လုပ်ငန်းတွေနဲ့မိသားစုတနိုင်တစ်ပိုင်လုပ်ငန်းများဟာအနည်းဆုံးလောကသတ်မှတ်ခြင်းနဲ့သက်ဆိုင်ခြင်းမရှိကြောင်းအနည်းဆုံးအခကျင်းငွေသတ်မှတ်ရေးဆိုင်ရာအမျိုးသားကော်မတီကဇွန်လ29ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ဒါကတော့ဒါဘယ်လိုအလုတ်သမားဘယ်လောက်ရှိရင်စပေးရမလဲဘယ်လိုလုပ်ငန်းတွေကပေးရမလဲဆိုတဲ့အကြောင်းပါဟုတ်ကဲ့အဆိုပြုအနည်းဆုံးလောအားကနှုံးနာနဲ့ပတ်သက်ပြီးအကြံပြုခြင်းကက်ကွက်ခြင်းပြင်ဆင်ခြင်းတွေပြုလုပ်လိုတဲ့သူတွေဟာနှုံးနာထုတ်ပြန်တဲ့နေ့ကစပြီးတော့နှစ်ပတ်အတွင်းမှာအနည်းဆုံးအခကျင်းငွေသတ်မှတ်ရေးဆိုင်ရာပြည်ထောင်စုနယ်မြေတိုင်းဒေသကြီးနဲ့ဒီပြည်နယ်ကော်မတီထံကိုပေးပို့ရမှာဖြစ်ကြောင်းအဲ့ဒါအပြင်အမျိုးသားကော်မတီနဲ့အလုပ်သမားညွှန်ကြားရေးဦးစီးဌာနကိုလည်းပေးပို့ရမှာဖြစ်ကြောင်းဒီညွှန်ကြားချက်ထဲမှာထုတ်ပြန်ထားပါတယ်ဆိုပြီးတော့သတင်းထဲမှာရေးသားဖော်ပြထားပါတယ်ခင်ဗျဟုတ်ပါတယ်ခင်ဗျဟုတ်ကဲ့ပါကိုအားကားတော့နောက်ထပ်ဘယ်သတင်းကိုရွေးထားလဲခင်ဗျဟုတ်ကဲ့ခင်ဗျကျွန်တော်ဒီနေ့ထွက်ရှိတဲ့ဒီ Daily 11သတင်းစာပါပဲခင်ဗျ Daily 11သတင်းစာရဲ့စာမျက်နှာ16မှာပါတဲ့သတင်းလေးတစ်ပုဒ်ကိုရွေးထားပါတယ်ဒါမှမဟုတ်ညနေပိုင်းလုံးကကျွန်တော်တို့ဟိုဖြစ်ခဲ့တဲ့သတင်းလေးတစ်ပုဒ်ပါပဲခင်ဗျဟုတ်ကဲ့ပါစိတ်ဝင်စားပါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်တက္ကသကျောင်းသားများနှင့်ပြည်သူများရန်ကုန်မြို့မြို့တော်ခမ်းမရှိတွင်ဆန္ဒပြဆိုတဲ့သတင်းလေးဖြစ်ပါတယ်ဟုတ်ကဲ့ပါ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနှင့်လွှတ်တော်အတွင်းရှိတက်မတော်သားကိုယ်စားလှယ်25ရာခိုင်နှုန်းထွက်သွားပေးရေးရန်ကုန်မြို့လည်းကောင်တွင်ဇွန်လ30ရက်ကကျောင်းသားနှင့်ပြည်သူပူးပေါင်း၍ဆန္ဒပြရာရဲတပ်ဖွဲ့ဝင်များကအကြိမ်ကြိမ်ပိတ်ဆို့တားဆီးသဖြင့်ရုံးရင်းစံခတ်ဖြစ်ပွားခဲ့သည်ဟုတ်ကဲ့ပါအဆိုပါဆန္ဒပြပွဲကိုယင်းနေ့ညနေ3နာရီခန့်တွင်မဟာဗန္ဓုလလမ်းတိုင်းတင်ကြီးဈေးရှိတွင်လူစုပြီးရန်ကုန်မြို့တော်ခမ်းမရှိသို့ခြေတက်ဆန္ဒပြခြင်းဖြစ်ပြီးရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှလမ်းတစ်လျှောက်3ချိန်ပိတ်ဆို့တားဆီးခဲ့ပြီးနောက်ဆုံးချိန်တားဆီးမှုတွင်တစ်ဖက်နှင့်တစ်ဖက်ရုံးရင်းစံခတ်ဖြစ်ပွားခဲ့ပြီးဆန္ဒပြသူများကအတားဆီးများမရှိသည့်လမ်းတစ်လျှောက်မှပေါက်ထွက်ပြီးရန်ကုန်မြို့တော်ခမ်းမရှိသို့ရောက်အောင်ခြေတက်ခဲ့သည်ဒါအခုလိုမျိုးခြေတက်ဆန္ဒပြတာနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်လမ်းလျှောက်တာနဲ့ပတ်သက်ပြီးတော့ဒဂုံတက္ကသိုလ်ကចောင်းသားကိုနန်းလင်းဗောနော်ចောင်းသားကိုနန်းလင်းကမြို့တော်ခမ်းမရှိမှာသူဟောပြောတာကတော့ဒီနေ့ဆန္ဒပြတာနှစ်ချက်ရှိပါတယ်ပရမတ်ချက်ကစစ်မှန်တဲ့ဒီမိုကရေစီရရှိရေးဖြစ်ပါတယ်နောက်တစ်ချက်ကပြည်သူတွေကဖွဲ့စည်းပုံကိုပြင်ချင်ပါတယ်ဆိုပြီးတဖွားဖွားပြောပြီးတော့လက်မှတ်5သန်းနဲ့တင်ပြခဲ့တာတော့မှ25ရာခိုင်နှုန်းလွှတ်တော်ကိုယ်စားလှယ်တွေကယူမဆိုင်ပဲလှုပ်ချင်တာလှုပ်သားတဲ့အတွက်အခုလိုဆန္ဒပြခြင်းဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေကိုနာဂစ်ဖြစ်လို့တိုင်းပြည်လုံးပူဆွေးတော့ကရောက်နေတဲ့2008ခုနှစ်မေလမှာတော့ဖွဲ့စည်းပုံအခြေခံဥပဒေဆန္ဒခံယူပွဲကိုလှုပ်သွားတယ်ဒါကြောင့်ဖွဲ့စည်းပုံအခြေခံဥပဒေကအစကတည်းကသတိမမှန်ပါဘူးဆိုပြီးတော့သူကဟောပြောသွားပါတယ်ခင်ဗျာနာမည်ကြီးနဲ့နာဂစ်နာဂေတော့ဟုတ်ကဲ့ချင်းနေပါဟုတ်ကဲ့ပါခင်ဗျာဒါဆက်ပြီးတော့ရေးသားထားတာပါဗောနော်အဆိုပါဆန္ဒပြပွဲကိုတားဆီးရတွင်သက်ဆိုင်ရာမြို့နယ်ရဲတပ်ဖွဲ့ဝင်များအရာရှိများမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးများနှင့်အနောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှူးတို့ကအစဉ်စစ်ပိတ်ဆို့တားဆီးခဲ့သည်ထို့ပြင်မတ်လ5ရက်နေ့ကចောင်းသားတပိတ်ထောက်ခံပွဲပြုလုပ်ရာတွင်ရိုက်နှက်ဖမ်းဆီးခံရမှုမတ်လ10ရက်နေ့တွင်ចောင်းသားတပိတ်ဖြုတ်ခွင်းခံရမှုတို့နှင့်ပတ်သက်ပြီးတော့လေကိုစရာလွင်ကဆန္ဒပြပွဲတွင်ဝင်းရံလိုက်ပါလာသောပြည်သူများအားဟုတ်ပြောခဲ့သည်ဆိုပြီးတော့ဒါဆက်လက်ရှင်းသားဖော်ပြထားပါတယ်ခင်ဗျာဒါကတော့မနေ့ကညနေတုန်းကဒါတော့လောက်ရတဲ့ဟိုဆန္ဒထုတ်ဖော်ပွဲတစ်ခုပေါ့နော်ဒါလည်းဒူးဆက်နေခင်ဗျာဒါအရင်တော့တက္ကသတို့ဘာက္ကသတို့ចောင်းသားတွေဆိုတာဒီပညာရေးနဲ့ပတ်သက်တဲ့ဟာမှာဆန္ဒထုတ်ဖော်ခဲ့တဲ့ကိစ္စမှာမနေ့ကဘာသည့်ဖြစ်ရတစ်ခုဖြစ်ခဲ့ရပါဟုတ်ပါတယ်ဟုတ်ကဲ့ဒီခုတစ်ခါဒီဖော်ထုတ်တဲ့ကိစ္စကြတော့တနိုင်ငံလုံးသက်ဆိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြောရရင်နိုင်ငံရေးကိစ္စကိုဟုတ်ကဲ့ပါဒါနိုင်ငံရေးကိစ္စကိုလှုပ်လိုက်တော့ဘာဖြစ်ဖြစ်သွေးထွက်တယ်ဦးမရှိဘဲနဲ့ဒီပြီးဆုံးသွားတယ်ဆိုတော့လေမှန်ပါတယ်ခင်ဗျာဟုတ်ပါတယ်ဟုတ်ကဲ့ကိုမျိုးမင်းဦးတတိယတပုတ်အနေနဲ့ဗာများရွှေ့ထားလဲခင်ဗျာဟုတ်ကဲ့ပါဒီတစ်ခါမှာတော့ကျွန်တော်ကဒီ The Voice Daily ရဲ့စာမျက်နှာ26ကသတင်းတစ်ပုဒ်ကိုဒီရွေးချယ်ထားပါခင်ဗျာဟုတ်ကဲ့ပါခင်ဗျာ
အဲ့ဒီတဲ့င်းကတော့ကျိုင်းတုံအရင်မိသက်များအထူးရက်တက်ဖွဲ့သူဝင်ရန်မြို့နယ်ရက်တက်ဖွဲ့မှုဖိတ်ခေါ်ဆိုတဲ့တဲ့င်းမှာဟုတ်ကဲ့ဒါကတော့ဒီရွေးကောက်ပွဲအတွက်ရည်ရွယ်ပြီးတော့ဖွဲ့ထားတဲ့ special police ပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါတဲ့င်းထဲမှာရည်သားထားတာကတော့မြန်မာနိုင်ငံမှာတဲ့ကျင်းပမဲ့2015ရွေးကောက်ပွဲကာလမှာလုံခြုံရေးတာဝန်ထမ်းဆောင်မှုအတွက်အထူးရက်တက်ဖွဲ့ဝင် special police တွေကိုခန့်အပ်မှာဖြစ်လို့ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့နယ်အတွင်းမှာရှိတဲ့ရန်မီတပ်တက်ဖွဲ့ဝင်တွေကိုတဲ့အဲ့ဒီအထူးတက်ဖွဲ့ကိုဝင်မှုအတွက်ဂျွန်လာ29ရက်နေ့ကကျိုင်းတုံမြို့နယ်ရဲတပ်ဖွဲ့မှုကဖိတ်ခေါ်ခဲ့ပါတယ်တဲ့ဟုတ်ကဲ့မြို့နယ်ရဲမှုခေါ်လို့အယောက်50ကျော်လောက်သွားပါတယ်ရွေးကောက်ပွဲလုံခြုံရေးအတွက်အထူးရဲအဖြစ်ခန့်မှန်းမှုလို့ရဲတဲကိုဝင်မှုပြောပါတယ်လာစာနဲ့ထောက်ပံ့ခြင်းအနေနဲ့3,000 ခွဲနဲ့ယူနီဖောင်းရမယ်လို့ပြောပါတယ်ဆိုပြီးတော့ကျိုင်းတုံမြို့နယ်အရင်မိသက်တပ်ဖွဲ့မှတက်ခွဲမှုတူကပြောပါတယ်2015ခုနှစ်ရွေးကောက်ပွဲကာလမှာလုံခြုံရေးတာဝန်ထမ်းဆောင်မှုအတွက်တဲ့မြန်မာတနိုင်ငံလုံးမှာရဲတပ်ဖွဲ့အင်အားတွေကိုတိုးချဲ့ဖို့အတွက်လိုအပ်နေတာကြောင့်သမတ်ရေးအခြေအနေပြည့်စုံတဲ့ဒေသခံတွေကိုအထူးရဲတပ်ဖွဲ့ဝင်များအနေနဲ့ခန့်အပ်သွားမှာဖြစ်ကြောင်းနဲ့ဟုတ်ကဲ့အဲဒါကြောင့်ကျိုင်းတုံမြို့နယ်အတွင်းမှာရှိတဲ့စေနာဝန်နဲ့ရဲမီးသက်တပ်ဖွဲ့ဝင်များအထူးရဲတပ်ဖွဲ့သို့ဝင်မှုအတွက်ဖိတ်ခေါ်တာဖြစ်ကြောင်းကျိုင်းတုံမြို့နယ်ရဲတပ်ဖွဲ့ခွဲရဲတပ်ဖွဲ့မှုရဲမှုခင်မောင်သိန်းကပြောပါတယ်ဟုတ်ကဲ့ပါပြည်နယ်နဲ့ခရိုင်ရုံးဆိုင်တဲ့ဒီမြို့နယ်ထဲမှာရွေးကောက်ပွဲမဲယုံက119ယုံရှိမယ်လို့သိရပါတယ်မဲယုံတယုံကိုရဲတပ်ဖွဲ့ဝင်တဦးထားရင်ကိုပဲတက်ဖွဲ့ဝင်119ဦးလိုပါတယ်ပုံမှန်ရဲလုပ်ငန်းတွေလည်းထမ်းဆောင်ရအောင်မှာဆိုတော့ရှိတဲ့အင်အားနဲ့ဘလို့မှမလောက်ပါဘူးဒါကြောင့်အထူးရဲတက်ဖွဲ့ဝင်မှုအတွက်အရင်အမီသက်တက်ဖွဲ့ဝင်တွေကိုတွဲဆောင်ရှင်းပြရတာပါအရင်မီသက်ကိုမှဒီအရင်မီသက်ကိုမှပေါ့နော်အထူးရဲခန့်မယ်လို့သတ်မှတ်ထားတာတော့မဟုတ်ပါဘူးတဲ့ဟုတ်ကဲ့လျှောက်ထားတဲ့သူဘသူမဆိုသတ်မှတ်ချက်နဲ့ပြည့်စုံရင်ခန့်မှာဖြစ်ပါဆိုပြီးဆက်ပြောသွားပါတယ်တဲ့ဟိုတခုပေါ့ဒီ special ဒီ police တွေရဲ့လုတ်ပိုင်ခွင့်နဲ့ဒီဘလို့အတိုင်းအတာထိထိန်းသိမ်းလို့ရမယ်ဆိုတဲ့ချက်တည်းကတော့ဒါတည်တည်ဆဲဆဲပြည်သူချပြဟုတ်ကဲ့ရှင်းလင်းပေးဖို့လိုမယ်ထင်ပါတယ်မှန်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါသူတချို့စိုးရိမ်နေရတယ်လည်းရှိတယ်ပေါ့နော်အခုကိုအားကအနေနဲ့ရောဒီအစည်းအဝေးနောက်ဆုံးအနေနဲ့ကတ်တုံးကိုဖတ်ပြပေးရမယ်ဆိုတော့ဘယ်သတင်းစာတွေကဘယ် channel တွေကဘယ်လိုကတ်တုံးကိုရွေးချယ်ဖတ်ပြပေးဖို့ရွေးထားလိုက်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီစံတော်ချိန်နေ့စဉ်သတင်းစာရဲ့ဒီနောက်ကျောဖို့မှာပါတဲ့ကတ်တုံးလေးပါခင်ဗျာကတ်တုံးဖေဇော်ကြီးကရေးထားတာပါခင်ဗျာဒီမှာတော့လူနှစ်ယောက်ပေါ့ဗျာလူနှစ်ယောက်မှာတစ်ဖက်ကလူကတော့ဒီဂျာနယ်ပေါ့နော်ဂျာနယ်သတင်းစာဖတ်နေတဲ့ပုံစံပေါ့တစ်ဖက်ကလူတယောက်ရှိနေတယ်နားထောင်နေတယ်ပေါ့အဲ့မှာဂျာနယ်ဖတ်နေတဲ့လူကပြောလိုက်တယ်ပေါ့ចောင်းသားတွေဆန္ဒပြမှုကပြည်သူတွေကိုအထိတ်တလန့်ဖြစ်စေလို့တရားစွဲတာပါတဲ့ဆိုပြီးတော့ဒါပြောလိုက်ပါတယ်ခင်ဗျာအဲ့ဒီအချိန်မှာဘေးကလူကပြောတယ်ပြည်သူတွေကအဲ့ဒီလိုပဲပြောသလားပေါ့မဟုတ်ဘူးအဲ့ဒီမှာပြန်ပြီးတော့ဒီဘက်ကဂျာနယ်ဖတ်နေတဲ့လူကပြောလိုက်တာကတော့ဟုတ်ဘူးရဲကပြောတာဆိုပြီးတော့ဒါဟုတ်ကဲ့ပါခင်ဗျာဒါကတော့ထောက်ပြရေးသားထားလေးပါအခုပြည်သူအတန်ရဲအတန်ဆိုတဲ့ပုံစံမျိုးဖြစ်နေဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါအခုကျွန်တော်တို့တင်ဆက်ပေးခဲ့တာကတော့ဒီကနေ့ထုတ်သတင်းစာ channel တွေကကောင်းတို့ရဲ့ဖတ်စရာတွေကိုရွေးချယ်ထုတ်နှုတ်ဖတ်ပြပေးခဲ့တဲ့အစီအစဉ်ဖြစ်ပါတယ်ခင်ဗျဒီအစီအစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ခင်ဗျ